မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးတော့အုပ်ချုပ်နေတဲ့အပေါ်နိုင်ငံတော်ဝန်ဆန့်ကျင်ဆန္ဒပြပေါ်တွေပေါ်ပေါက်နေရမှာအမျိုးသမီးတွေလည်းတက်တက်ကြွကြွပါဝင်နေကြတာဖြစ်ပါတယ်အမျိုးသမီးတွေအနေနဲ့ဘယ်နေရာမှာလုံခြုံမှုမရတော့တဲ့အတွက်ကုထမိန်ကိုအလံလုပ်ပြီးတော့အခုလိုလမ်းမောထွက်ဆန္ဒထုတ်ပေါ်ရတာဖြစ်တယ်လို့လည်းဆန္ဒပြသူတွေကပြောပါတယ် ဒီထမိုင်ရဲ့ချင်းစုတွေဒီထမိုင်ရဲ့ကျွန်တော်ဘာမှပါဝင်ပတ်သက်ခဲ့မှုတွေအများကြီးရှိတယ်ဒါကြောင့်မို့ဒီနေ့ထမိုင်ကိုတဲ့အမျိုးသမီးအားလုံးကိုကျွန်တော်လက်ခုပ်တီးပြီးတော့ဂုဏ်ပေးရအောင်ဆန္ဒပြသူတွေကိုစစ်တပ်ကအကြမ်းဖက်နေနေနေပဲလေဆန္ဒပြပွဲတွေပို့ပြီးတော့ကြီးထွားလာနေတဲ့အတွက်စစ်တပ်ကလည်းတင်းလာနေကစပြီးတော့ဆန္ဒပြရင်ချက်ချင်းပြစ်မယ်လို့သတိပေးထားတာပါဒါပေမ
ကျောင်းနေတဲ့ပို့ပြီးတော့ဟိုဒီလိုသူတို့ကျောင်းနေရအရာတခုကိုငါတို့စမှာရှိပါလားငါတို့ဟိုငါတို့မှာဒီငါတို့ရဲ့ငါတို့ဝိသက်ထမိန်နဲ့သူတို့ဟိုတစိမ့်တည်းတည်းသာတိုင်းနိုင်ပါလားဆိုတဲ့အတိပုံဝင်ပြီးတော့ပို့ပြီးတော့အားတက်ပြီးရေဒီမားတို့တော့ဗောနော်မြန်မာအမျိုးသားအတော်များများကထမိန်နှမ်းအဝင်မရင်ဘုံကနေနဲ့ဆိုတဲ့အယူအဆတွေရှိပါတယ်ဒါကြောင့်လဲဆန္ဒပြပြီးတို့တွေကထမိန်တွေကိုကြိုးရမ
Sana Piatu Rego, Me Yobong, Atambon in Edamaga, Raba Gine, Gisan Situ Miro, Pican in Nidajan, Tesong Tayarri let Dula Nidlobe, Shango Mandalillo, Mujurimaro, Sicarine, Kinlenirago, Triabare, Nangaye Genamia Cuni, Sanshaw Yepwe, ABB Soya, Fabio Lata Yenina Pine, Siana Sanya Sana Piabore Dream, Tesong Du Nazi Jonet Pankayadu, Tom Shia Termination Popia Tabare, Jamat Nanglawa.